အဲ့တော့ဘီသူတွေကဩဟုတ်ပြီဘုံနဂါတော့ဒီလိုမျိုးတွေစည်ရင်းတွေပါတွေရှင်းလာပြီဆိုတော့မဆိုးဘူးပေါ့ဒါဂျူဇူတဲ့ transparency ဖြစ်အောင်လှုပ်လာတာဂျူဇူကမင်းဆိုပြီးတော့เนาะအတန်တွေထွက်လာဟုတ်ပြီကျွန်တော်တို့ကလည်းဂျူဇူတာပေါ့အဲ့တော့ transparency ဆိုတာကတော့ကွက်ကြားမှုရွာလို့မရဘူးတဲ့ပြီးသူကလည်းပြီးသူတော့ကျွန်တော်ပြောတာဖတ်ရင်းနဲ့ကွန်မန့်တွေဖတ်ပြီးတော့ကျွန်တော်ရေးရတယ်တလားเนาะဆိုတော့ငတ်ကင်ရဲ့စည်ရင်းစင်းတန်းတို့ဘာတို့ညာတို့ပေါ့เนาะအဲ့ဒါလေးလည်းရှင်းသင့်နေတယ်တဲ့เนาะဘုနာကရဲ့စင်းလေးတခုတည်းတော့ကွက်ပြီးမရှင်းပါနဲ့ဗျာတဲ့အ ਨੇ ဆုံးတော့ငတ်ကင်စင်းရင်ရှင်းတယ်လေတော့ဘလို့ဘယ်သူပဲညာလောက်တော့ရှင်းစေချင်ပါတယ်ဆိုပြီးတော့ပြောဒါလည်းဟုတ်တာပဲပွင့်လင်းမြင်သာမှုဆိုတာကနော်ဟိုတညီတည်းဖြစ်ရပါလိမ့်နော်တညီတည်းဖြစ်ရမှာကွက်ကြားမှုလောက်တော့ရော်လို့တော့မရဘူးပေါ့ဗျာနော်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်တစ်ခုကတော့ဗျာကျွန်တော်ဒီနေ့စာတစ်စောင်ဖတ်လိုက်ရပါတယ်နော်အဖွဲ့အစည်းတစ်ခုကထုတ်တဲ့စာပေါ့ဒါကိုလည်းကျွန်တော်ကောင်းမွန်စွာလေ့လာဖတ်ရှုနေပါတယ်နော်အချက်လက်အလွဲတွေလည်းကျွန်တော်တွေ့ပါတယ်နော်အဲ့တော့ဒါနဲ့ပတ်သက်ရင်နော်အဲ့ဒီအဖွဲ့အစည်းကရည်ညွှန်းထားတဲ့ကာယကရှင်ပုံကူတွေကကျွန်တော်ထင်ပါတယ်ဖြည့်ရှင်းပါလိမ့်မယ်နော်ကျွန်တော်တို့အဲ့ဒါလေးကိုခဏစောင့်ကြည့်ရအောင်ဒါမဲ့သေချာတစ်ခုကတော့နော်စပြီးတော့မပန်ဆက်လို့သူ့ post ကိုတင်ကြတဲ့ကသူပြောတာကဒေါ်လာသသန်းလို့ရေးထားတယ်။အဲ့ကလေးကကျွန်တော် live တင်မှာပြန်ပြီးတော့ပြောတယ်မဟုတ်ဘူးနော်။ဘုန်းတော်ကပြောတော့ဒေါ်လာသသိန်းကျော်လောက်ပဲလို့ပြောတယ်နော်။နော်။နောက်ပိုင်းဒီလိုဒေါက်တာဇော်ဝီစုကိစ္စဘာညာတာတကိုင်ထားပေါ့ဗျာ။သသန်းတော့မရှိဘူးအဲ့ဒါတော့သိကြတယ်ဆိုတော့ကျွန်တော်ပြောထားတာရှိတယ်လीနော်။ဒီနေ့လက်တာကိုအချက်လက်တစ်ချက်အနေနဲ့တော့ကျွန်တော်တင်ပြပြရစီနော်။ဒေါ်လာသသန်းကျော်မဟုတ်ပါဘူးနော်။ဒေါ်လာသသန်းကျော်မဟုတ်ပါဘူးမအဲ့ဒီ NUG ကထုတ်တဲ့ statement အရာကိုဒေါ်လာကသိန်းကနန်းဒါတော့မှသူတို့ထုတ်တဲ့ဟာနော်အဲ့တော့မှဒေါ်လာဈေးဘယ်လောက်နဲ့တွက်တယ်လဲတို့ဘယ်လိုတွက်တာလဲတို့နော်အဲ့ဒါတွေကစဉ်းစားစရာတွေအများကြီးရှိပါတယ်အဲ့တော့ပြီးသူတွေကဩဟုတ်ပြီဘုံနဂါတော့ဒီလိုမျိုးတွေစည်ရင်းတွေပါတွေရှင်းလာပြီဆိုတော့မဆိုးဘူးပေါ့ဒါဂျူဇူတဲ့ transparency ဖြစ်အောင်လှုပ်လာတာဂျူဇူကမင်းဆိုပြီးတော့နော်အသံတွေထွက်လာတယ်ဟုတ်ပြီကျွန်တော်ကလည်းကြိုးဆိုတာပေါ့အဲ့တော့ transparency ဆိုတာကတော့ကွက်ကြားမှုရွာလို့မရဘူးတဲ့ပြီးသူကလည်းပြီးသူတော့ကျွန်တော်ပြောတာဖတ်ရင်းနဲ့ကွန်မန့်တွေဖတ်ပြီးတော့ကျွန်တော်ရေးရတယ်တလားเนาะဆိုတော့ငတ်ကင်ရဲ့စည်ရင်းစင်းတန်းတို့ဘာတို့ညာတို့ပေါ့เนาะအဲ့ဒါလေးလည်းရှင်းသင့်နေတယ်တဲ့เนาะဘုန်းငါးရဲ့စည်ရင်းလေးတစ်ခုတည်းတော့ကွက်ပြီးမရှင်းပါနဲ့ဗျာတဲ့အ ਨੇ ဆုံးတော့ငတ်ကင်စည်ရင်းရှင်းတန်းလေးတော့ဘလို့ဘယ်သူပဲညာလောက်တော့ရှင်းစေချင်ပါတယ်ဆိုပြီးတော့ပြောဒါလည်းဟုတ်တာပဲပွင့်လင်းမြင်သာမှုဆိုတာကနော်ဟိုတညီတည်းဖြစ်ရပါလိမ့်နော်တညီတည်းဖြစ်ရမှာကွက်ကြားမှုလောက်တော့ရော်လို့တော့မရဘူးပေါ့ဗျာနော်အဲ့ဒါလေးတစ်ခုကိုတော့ကျွန်တော်တင်ပြခြင်းနဲ့ဗျနော်ဆိုတော့ဒါခဏဆောင့်ကြည့်လိုက်ပါကျွန်တော်မနေ့ပြန်ကြားလို့ရှိရင်တော့ကျွန်တော် live ကိုတော်တော်အချိန်ကြာကြာလေးတက်မယ်ဗျနော်ဒီနေ့ကျွန်တော်တို့ဂျားရက်တွေကြတော့လဲအလုတ်သွားတဲ့ရက်တွေဆိုတော့ကျွန်တော်လည်း live ကိုအကြာကြီးတော့မတက်နိုင်ဒါပေမဲ့မနေ့ပြန်စနေကျရင်တော့ကျွန်တော်တပေချာချာလေးကိုကျွန်တော်တင်ပြစရာတွေရှိပါတယ်နော်တင်ပြစရာတွေရှိပါတယ်ဆိုတော့ဗျာတခါခါကြရင်စကားတွေကကားတယ်နော်တခါခါကြရင်စကားတွေကကားတယ်တချို့ကားတဲ့စကားတွေကအနေရရှိတယ်ဟမ်အနေရရှိတယ်ဆိုတော့ဒါလေးကိုလည်းကျွန်တော်တို့နည်းနည်းလေးသတိထားစေချင်တယ်ဆိုတော့ကျွန်တော် online ပေါ်ပါပဲကျွန်တော်ပုံမြင်လေးတစ်ခုလို့လို့နော်ဖတ်ဖူးတယ်အဲ့ဒီကလေးကဘာလဲဆိုတော့ဟိုအလုတ်လောက်ရတဲ့နွားနဲ့เนาะအလုတ်လောက်ရတဲ့နွားနဲ့เนาะဂုံချောတဲ့ကြက်မကြောင့်လယ်သမားကြီးကစိတ်ဆိုးပြီးတော့เนาะနွားအောင်တောင်တတ်ပလိုက်တယ်ဆိုတဲ့ဟာအဲ့ဒါလေးဖတ်ဖူးတယ်အဲ့ဒါကိုကျွန်တော်မှတ်မိတယ်လို့လေးပြန်တင်ပြမယ်ဗျာအဲ့မှာတော့သူကတရိษံအကောင့်တွေအများကြီးပဲဗျာတလားတရိษံအကောင့်တွေအများကြီးပဲတော်တော့အကောင်တွေကတော့အကုန်လုံးမမှတ်မိတော့ဘူးဒါပေမဲ့တေချာတခုကတော့เนาะလေသမားကြီးနဲ့เนาะတကယ်အလုတ်လောက်ရတဲ့ဒွားနဲ့เนาะဂျားတွေကစကားတွေကပြန့်ကားပြီးတော့ဖြစ်တဲ့အခါကျတော့
เนาะဖြစ်တဲ့ခါကျနောက်ဆုံးတကယ်အလုပ်လုပ်ရတဲ့နွားကြီးခင်ဗျာလဲလဲထွန်ရသေးတယ်เนาะနောက်ဆုံးလဲသမားကြီးကအထင်လွဲပြီးတော့အသက်ခံရတာတော့ဖြစ်သွားတယ်เนาะအဲ့ဒီကြောင့်လေးကိုကျွန်တော်ပြောပြမယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာเนาะကျွန်တော်တို့စကားတွေကကားလို့ရှိရင်အနေဘလောက်ရှိတယ်လဲဆိုတာလေးကိုမိမောင်းထူပြတဲ့ပုံမြင်လေးဆိုတော့အဲ့ဒါကဘာလဲဆိုတော့တနေ့ကြတော့တဲ့เนาะနွားကတဲ့သူကလဲထွန်ရတယ်ပေါ့ဗျာလဲထွန်ရတယ်လေသမိုင်းနဲ့တူတူလဲထွန်းလဲထွန်းတော့အင်းနဲ့ကသူကပင်ပန်းပင်ပန်းတော့သူကချံဝင်ဝလေးမှာသူကနော်လဲနေတယ်လဲနေတဲ့အချိန်မှာပထမဆုံးခွေးကသွားမိတယ်ဟာကိုနွားကြီးခင်ဗျဘာလုပ်နေတာလဲဩကျွန်တော်ဗျာပင်ပန်းလို့ပေါ့ခဏလေးလဲနေတာပေါ့နော်အဲ့လိုပြောအဲ့ဒါနဲ့အေးအေးအေးဆိုပြီးတော့အဲ့ခွေးကဘယ်ကိုရောက်သွားလဲဆိုတော့ဝက်စီကိုရောက်သွားဝက်စီကိုသူကပြန်ပြောတဲ့အချိန်ကျတော့သူကဘာပြောလဲဆိုတော့ခူမနော်ပထမကကိုနွားကြီးကပြောတာကသူပင်ပန်းလို့ခဏနားနေရတယ်ပဲပြောတာနော်ခွေးရနေပြီးတော့ဝက်စီကိုသွားပြီးတော့တရင်ပြေးတဲ့အခါကျတော့ကိုနွားကြီးကပြောနေတယ်အမလီပင်ပန်းလိုက်တာအလုတ်တော်မလုတ်ချင်တော့ဘူးလို့ပြောတယ်အကိုဝက်စီကိုရောက်တော့အဲ့စကားဖြစ်သွားတယ်အဲကိုဝက်စီကနေပြီးတော့ကိုဘက်ကလည်းနောက်ထပ်တယောက်ကိုစိတ်ကိုသွားပြောဟာကိုနွားကြီးကပြောတယ်နော်ပင်ပန်းလုံးလုံးလေသမားကြီးကိုနော်ဒေါ်သာထွက်နေပြီဆိုပြီးတော့ပြောတယ်နော်ဒေါ်သာထွက်နေပြီဆိုပြီးတော့ပြောတယ်စပြောတော့သူ့ဘက်သူပင်ပန်းလုံးနားပြစီရနေပြီးတော့ကြားထဲမှာခွေးရဲ့နော်ခွေးရဲ့စိတ်ရဲ့ဝက်ကဲရှုပ်လိုက်တာအဲ့လိုဖြစ်သွားတယ်အဲ့ဒီကနေပြီးတော့နောက်ဆုံးကြတော့ဘယ်ကိုရောက်သွားလဲဆိုတော့အတန်ရမ်းထွက်တဲ့ကတော့ကတော့ကြက်မရှိရောက်သွားကြက်မရှိကိုရောက်သွားတော့ကိုစိတ်ကသွားပြောအာနွားပေါ့ပုံကံတော့မယ်နော်ပုံကံတော့မယ်နော်လေသမားကြီးကိုလည်းဒေါသထွက်မကြည်တော့ဘူးပုံကံတော့မယ်နော်အဲ့လိုပြောနေတယ်လူသူအင်အားကြီးလည်းစုစောင်းနေအဲ့တော့နောက်ဆုံးနော်သူကကြက်တော့ရေဆိုတာကြားဘူးတယ်မလားရေဘလောက်တော့သူကကြက်ကရွှေရှူးမပတ်ဘူးပြောတယ်အဲ့ဒီကျမသူကအင်ဂျန်ဝင်းထဲမှာတော့သူကဆရာပဲလीနော်အိမ်ပေါ်ထိလဲသူကနေလို့ရတယ်ဆိုတော့လေသမားကြီးကိုနားပေါက်တယ်ပေါ့ဗျာလေသမားကြီးရှိလဲရောက်လဲရောက်ကသူကပြောတာဗောနှခမ်းတလန်ပတ်တလန်နဲ့ကတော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 ့ဗောကြာမလို့လဲကျွန်တော်မသိကျွန်တော်ကြားတော့ကတော့ကတော့ပဲကြားလေသမားကြီးရှင့်ကိုနွားကပုံကံမလို့เนาะလူသူရင်ရတွေလဲစုနေတယ်ရှင့်ကိုလဲတတ်ချင်တယ်လို့ပြောတယ်ဒီနေ့တော့လာတတ်မယ်လို့လဲပြောနေဆိုပြီးတော့ပြောလဲပြောလေသမားကြီးကဒင်းကဒီလို့ပြောသလားဆိုပြီးတော့ဟိုမှာလေသမားကြီးကသူဥစ္စာနွားကသူ့ဘက်သူပင်ပန်းလို့နားနေတဲ့ဟာကိုတတ်ပလိုက်တယ်ဆိုတော့ကျွန်တော်ပြောချင်တာဇာကားတွေကကြားထဲမှာအစစ်စစ်ပြောင်းတဲ့အခါမှာနော်အစစ်စစ်ပြောင်းတဲ့အခါမှာဟုတ်ခင်ဗျာပြင်ပမပန်းလဲအလုတ်လို့ရသည်နောက်ဆုံးကြတော့အုံနောက်မရှိတဲ့နော်လေသမားကြီးကလှုပ်တာအသက်ပါခံလိုက်ရတယ်နော်ဆိုတော့လောကကြီးမှာဒါမျိုးတွေကဖြစ်တတ်တယ်ဖြစ်တတ်တယ်ဇာကားဆိုတော့တဖြည်းနဲ့ကကကကကကကပြီးတော့ဒါလေးကပုံမြင်လေးတစ်ပုဒ်ပေါ့ဗျာကျွန်တော်ဒါကကြုံလို့ပြောပြတာနောက်တစ်ခုကကျွန်တော်လိုင်းပေါ်မှာနေ့စဉ်တွေ့တွေ့နေတာကဘာလဲဆိုတော့အရက်သားရဲ့အုတ်ချုံမှုတို့နော်စစ်သားရဲ့လက်အောက်ကမဟုတ်ဘူးတို့အဲ့ဒါတွေလဲကျွန်တော်ခဏခဏတွတ်တွေ့မိနေတွတ်တွေ့မိနေတော့ကျွန်တော်လဲဖက်လိုက်တိုင်းပြုံးတယ်ဘာကြောင့်ပြုံးလဲဆိုတော့ theory သမားတွေပါလားသူတို့ကဟိုစာတက်ပုံကိုတွေပေါ့နော် theory သမားတွေစာတက်ပုံကိုတွေခရာဒီစာတွေဆိုတာကပညာဖြစ်လာဖို့လိုတယ်အဲ့စာတတ်ပုဂ္ဂိုလ်တွေကကျွန်တော်ဘာကိုသွားတွေ့ရလဲဆိုတော့တညာသမားတွေတညာသမားတွေဆိုတော့တချို့ဗျာကျွန်တော်ပြောပြမယ်ချက်တူရွေးဟိုတောင်မှဖက်ဒရယ်အကြောင်းတင်ပြီးလို့ရှိရင်ချက်တူရွေးကသူကရွတ်တက်သေးတယ်လीနော်ဖက်ဒရယ်ဆိုတာဘာပေါ့တချင်းတင်ပြီးလိုက်ရင်လည်းတချင်းကရွတ်တက်တာပဲဒါပေမဲ့ချက်တူရွေးတီဒီဖက်ဒရယ်အနှစ်သာရသူမသိဘာကြောင့်လဲဆိုတော့သူမအဲ့အထွတ်သုံးမှုအုံနောက်မပါဘူးပညာမပါသူကတညာနဲ့လောက်တာဆိုတော့အခုလောလောဆယ်တချို့ပြောပြောနေတာအယက်သားဆက်သားအယက်သားဆက်သားဆိုတဲ့ဟာကစာအုပ်ကြီးတဲ့အကြောင်းနေပြောကြတယ်ပေါ့ဗျာစာအုပ်ကြီးတဲ့အကြောင်းနေပြောကြတဲ့အခါကျတော့ဟုတ်တယ်လို့လို့မဟုတ်တယ်လို့လို့ပေါ့တကယ်တကယ်ကျတော့တခွန်းနဲ့ပဲဗျာနော်ဆရာကြီးဒေါက်တာတန်းထွန်းကပြောတယ်တမိုင်းတင်တယ်ဆိုတာမအအောင်တင်တာအဲ့တော့အဲ့ဒီတမိုင်းတွေကိုဖတ်ဖတ်ဖတ်အတိတ်ကအကြောင်းအရာတွေပြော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 အဲ့ဒီဟာတွေကတညာသီးတမ်းအဲ့ဒါတွေကဘာဖြစ်တယ်လဲဆိုတော့အတိတ်ထဲမှာပိတ်မိနေတာပဲ
တကယ်ပညာဖြတ်ဖို့ဆိုလို့ရှိရင်အတိတ်ကသင်ခန်းစာတွေကိုသင်ခန်းစာယူပြီးတော့အနာဂတ်မှာဘယ်လိုလုပ်မလဲပစ္စုပန်မှာဘယ်လိုလုပ်မလဲဆိုတော့ပညာနော်အဲ့ဒါပညာဆိုတော့ကအယက်သားစက်သားပေါ့မြန်မာပြည်အနေနဲ့ဆိုလို့ရှိရင်တခြားဘယ်နိုင်ငံထဲမှာနှိုင်းရှင်လို့မရမြန်မာပြည်အနေနဲ့ထူးခြားတယ်ထူးခြားတယ်ဆိုတော့မြန်မာပြည်မှာပြောတာပေါ့အာလက်နဲ့ကင်တဲ့လူရဲ့အောက်မှာအာဟိုအာဟိုအာမရှိသေးဘူးဒီဟာမရှိသေးဘူးပေါ့ကျွန်တော်ပြောချင်တယ်အဲ့လိုပြောတဲ့ theory ဒီလက်နဲ့ကင်တော်လိုက်ရေးကိုအားနဲ့အောင်လုပ်တာနဲ့တူတယ်နော်စဉ်းစားကြည့်ဗျာနော်ခင်ဗျလက်နဲ့ကင်တော်လိုက်ရေးလုပ်မယ်ဆိုရင်လက်နဲ့ကင်ရတဲ့ရဲဘော်တွေကတေလန်းပုံနေတယ်ဟုတ်တယ်ဟုတ်တေလန်းပုံနေတယ်အဲ့တော့အုတ်ချုပ်ချင်တဲ့အုတ်ချုပ်တဲ့လူတန်းစားလုတ်ချင်တယ်ဆိုလို့ရှိရင်လက်နဲ့မကင်ရဘူးဆိုတဲ့ပုံစံမျိုးပြောတယ်လို့ဖြစ်နေတယ်တေချာလေးပြန်စဉ်းစားကြည့်လိုက်နော်တေချာလေးပြန်စဉ်းစားကြည့်အဲ့တော့ကနော်ခင်ဗျလူတွေကိုလက်နဲ့တွေစွန့်ပြီးတော့အုတ်ချုပ်တဲ့လူတန်းစားတွေပဲဖြစ်ချင်လာအောင်နော်ဖြစ်ချင်လာအောင်လုပ်တဲ့ပုံစံမျိုးလိုတော့ဖြစ်နေတယ်လို့ပြောလို့ရတယ်ဗျတကယ်ပြောကြကြည့်ဆိုလို့ရှိရင်လေနော်ဆိုတော့စဉ်းစားကြည့်လေခင်ဗျတကယ်ကြတော့အခုလောစေသူတို့တွေပြောနေကြတဲ့အယက်သားစက်သားအယက်သားစက်သားကျွန်တော်ပြောတာနော်မအားလာနဲ့မနိုင်ရှင်တယ်နော်မတူဘူးနော်အေးကျွန်တော်တို့ဒီ Federal Democracy ဒေါ်လာအေးကြီးအောင်မြင်သွားပြီလို့ရှင်တိုင်းပြည်တစ်ကြီးတည်ထောင်တဲ့အခါကျရင်ဟုတ်တယ်စစ်ဘက်အရက်ဘက်ပြီးတန်ခွဲရမှာဒါမှန်တယ်ကျွန်တော်လုံးဝလက်မခံဘူးနော်လုံးဝလက်မခံဘူးဒါပေမဲ့လောလောဆယ်အနေထားမှာကျွန်တော်တို့ကနည်းနည်းရှစ်ရှစ်လင်းလင်းလေးထပ်ပြီးတော့ပြောချင်တာတစ်ခုရှိတယ်အဲ့ဒါကလောလောဆယ်ကျွန်တော်တို့ပြည်သူတွေအကုန်လုံးကအရေးတော်ပုံတက်သားတယ်အရေးတော်ပုံတက်သားတွေဖြစ်တဲ့အတွက်ကျွန်တော်တို့အရက်သားတွေအကုန်လုံးဒီလဲစစ်သားကျွန်တော်တို့အယက်သားတွေအကုန်လုံးဒီလေအယက်သားဒါလေးကိုကွဲထားမယ်ဆိုရင်ခုနကပြောနေတဲ့ဆရာကြီးများအယက်သားအုပ်ချုပ်မှုလို့စစ်သားအုပ်ချုပ်မှုနော်မလိုတော့ဘူးထင်တယ်နော်တကယ်ကြတော့ဒီလိုမျိုးအယက်သားနဲ့စစ်သားဆိုပြီးတော့ခွဲခြားပြီးတော့ပြောနေရတဲ့အခြေအနေကဘာကြောင့်ဖြစ်သလဲဆိုတော့အုပ်ချုပ်ပါတယ်ဆိုတော့အဖွဲ့အစည်းပုံကူများသည်မြေပြင်မှာလက်နက်ကင်ပြီးမတိုက်နေလို့အဲ့တော့တို့ကိုတို့အယက်သားလို့ထင်နေတာတကယ်လို့မြန်သူတို့သာမြေပြင်မှာရှိမယ်ဆိုရင်လက်နက်ကင်ပြီးတော့တိုက်မယ်ဆိုရင်ဒီစကားလည်းပြောเสียရမလို့ဒီပြဿနာလည်းဖြစ်မလာတော့ဒါကရှင်းရှင်းလေးနော်ပြန်ကြည့်လိုက်ရှင်းရှင်းလေးမှာရှင်းရှင်းလေးအခုကဘာကြောင့်အဲ့လိုဖြစ်သလဲဆိုတော့အုတ်ချုပ်သူလူတန်းစားလှုပ်ချင်တော့ပုံကူများသည်အများစုလာတာဒီပါတီ background ကနေလာကြတယ်မပြေတော့ကြရန်ရှိအများစုကတတိယနိုင်ငံတွေကိုထွက်ပြေးသွားတယ်လေဘောကနေလှမ်းပြီးတော့ကြီးကျက်တယ်အုတ်ချုပ်တယ်ဆိုတဲ့အခါကျတော့ဒီဇလန်းဖြစ်နေတာတကယ်တည်းကျတော့ရှင်းရှင်းလေးပဲတကယ်တည်းကျတော့လေဘောကနေပြီးတော့အုတ်ချုပ်ဖို့ကြိုးစားတော့အရက်သားဟုဆိုတော့ကြောက်ရွံ့ထွက်ပြေးသွားတော့ပုတ်ကူများကပိုရှက်ရမှာဒီလေတန်တွေကဟကိုဟမှာမဟုတ်ဘူးတကယ်ပြောကြကြည့်ဆိုရင်ဒါကျွန်တော်တို့ရိုးရိုးရှင်းရှင်းလေးပဲစဉ်းစားတာနော်ယနေ့လက်နက်ကင်တော်လန်တိုက်ပွဲဝင်နေတဲ့ရဲဘော်တွေအကုန်လုံးကငကူစစ်သားတွေမှာမဟုတ်ပဲအများစုကစီတီအမ်စစ်သားထဲမှာပြောနေတော့အရက်သားတွေကနေပြောလက်နဲ့ကင်တာလीအဲ့တော့အရက်သားတွေအကုန်လုံးကအရက်သားကအရက်သားပဲလीနော်အရေးတော်ပုံတက်သားတွေလीနော်နော်အဲ့ဒါလေးကိုမြင်အောင်ကြည့်အဲ့ဒါဆိုလို့ရှိရင်ခုနကအရက်သားအုပ်ချုပ်မှုတို့စစ်သားအုပ်ချုပ်မှုတို့မရှိတော့ဘူးနော်မရှိတော့ဘူးအဲ့ဒါလေးကိုလည်းမြင်စေခြင်းနဲ့နောက်လောလောဆယ်ဒီအချိန်ကတော်လည်ရေးကာလအရေးတော်ပုံကာလနော်ဖြစ်တယ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ကဒီတော်လည်ရေးပုံမှာဖြစ်လာတဲ့အနေအထားပုံမှာတုံ့ပြန်ကြရတာဖြစ်ပါတယ်နော်ဒါလေးကိုမြင်အောင်ကြည့်ကျွန်တော်မနေ့က RFA ရဲ့ radio interview ပေါ့နော်video interview လေးကျွန်တော်ကြည့်လိုက်ရတယ်အဲ့ဒါကဘာလဲဆိုတော့ Ukraine ကအသက်အငယ်ဆုံးလွတ်တော်အမှတ်အဲ့ဒါနဲ့ RFA ကသတင်းထောက်နဲ့ interview ထားတာနော်အဲ့ဒါလေး view ပေးတဲ့သတင်းထောက်က RFA ရောကျွန်တော်ကျေးဇူးရမ်းတင်တယ်နော်တန်ဖိုးအရေးရှိတဲ့ interview လေးတစ်ခုပါဆိုတော့ Ukraine နဲ့မြန်မာအရေးနဲ့ကိုဆက်ဆက်ဖို့ကြိုးစားတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရှေ့မှာတင်ပြခဲ့ပါတယ်တောက်လျှောက်သိကောင်းတာပဲအခုမြင်ရတယ်ပေါ့နော်ဆက်ဆက်တဲ့အခါကျတော့အဲ့မှာအဲ့ Ukraine လွှတ်တော်အမှတ်ကဘာပြောသွားလဲဆိုတော့သူတို့ရဲ့ Ukraine ဒေါ်လာကြီးနော်အနေထားပေါ့သူပြောပြတာ Zelensky တည်တဲ့သူတို့တိုင်းပြည်အတွက်တကယ်ကို right time နဲ့ right moment မှာ right people ပဲနော်ပေါ်လာတဲ့ပုံကူပဲ Zelensky တည်မြေပြင်မှာပဲရှိနေတယ်နော်မြေပြင်ကနေ direct ကုတ်ကဲနေတယ်ဒီလိုအနေထားရကြောင့် Ukraine ရဲ့နော်ဒေါ်လာကြီးအရှိန်ရတယ်ပေါ့ဗျာဒါအပြင်ကိုပြလေးစားဖို့ကောင်းတာအသက်က26နှစ်နဲ့တူပါရဲ့အဲ့လှတ်တော်ကိုစလဲကိုတိုင်ကခမရဒီလက်တန်းလေးတွေလေမှင်စွန့်အောင်ဂျုံနဲ့တယ်ဘယ်တတိယအတိုင်းပြီးမှထွက်မပြေးသွားဘူး26နှစ်ပဲရှိသေးတယ်နော်ပြီးတွဲမှာပဲနေတယ်
เนาะตุดูไตปวยဝင်နေလေเนาะအဲ့လိုမျိုးဆိုရင်တစ်မျိုးလीเนาะအဲ့လိုမျိုးဆိုရင်တော့တစ်မျိုးပေါ့เนาะမြန်မာပြည်အနေထားမှာအဲ့လိုမဟုတ်ဘူးเนาะအဲ့လိုမဟုတ်ဘူးပြည်သူတွေကကုတ်ဖောက်ကိုအကုန်လုံးဖြစ်လာတဲ့အချိန်မှာစီးခံမယ်အဲ့ကုတ်ဖောက်ကိုအကုန်လုံးလမ်းကြောင်းတွေရှာပဲနည်းနည်းလေးလမ်းကြောင်းလေးကအခုမှစပြီးတော့ပေါ်လာတာဖြစ်ပါတယ်လို့เนาะဒါကြောင့်မလို့เนาะတချို့အဲ့လိုမျိုး theory သမားတွေเนาะအတိတ်ထဲမှာပဲပိတ်ပြီးတော့မရှင်းသင်နဲ့ဗျစာဆိုတာကတညာနေပြီးတော့ပညာဖြစ်အောင်လုပ်မှရတာเนาะပစ္စုပ္ပန်နဲ့အနာဂတ်တော့ကိုဘယ်လိုရှင်းထားမလဲ။ဘာလုပ်မလဲ။ဒီအတိတ်သင်ငန်းစာတွေကနေပြီးတော့ငါတို့ဒီပစ္စုပ္ပန်ကောင်းချိုးဘာလုပ်မလဲ။အနာဂတ်ကိုအောင်မြင်မှုရအောင်ဘယ်လိုလုပ်မလဲဆိုတာလောက်ရမှာဖြစ်ပါတယ်လို့နော်။ဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းလေ။ဆိုတော့ဒီနေ့ဒီအချိန်မှာဗျာနော်ဒီလိုမျိုးချက်ပြီးတော့စာတွေတစ်စောင်ပြီးတစ်စောင်တစ်စောင်ပြီးတစ်စောင်ထုတ်နေတာ။ထုတ်နေရတော့ထိုးအဖွဲစီးတစ်ခုကပဲတောက်လျှောက်ထုတ်နေတာ။အုံနဲ့ဂျင်းနဲ့အုံနဲ့ဂျင်းနဲ့နော်။အုံနဲ့ဂျင်းနဲ့ထုတ်ပြီးတော့အုံနဲ့ဂျင်းနဲ့ပေါ့ဗျာ။ကျွန်တော်တခုပြောချင်တာလေတကယ်လို့မြန်เนาะတကယ်လို့မြန်မြန်မာပြည်တွင်းကပြည်သူတွေပါလေအင်တာနက်ကိုเนาะလွတ်လွတ်လပ်လပ်သုံးခွင့်ရမယ်ဆိုလို့ရှင်အွန်လိုင်းပေါ်မှာမြင်ရပါလိမ့်မယ်เนาะအမှန်တရားကဘယ်ဟာလဲဆိုတာမြင်ရပါလိမ့်မယ်เนาะလောလောဆယ်ကတော့ဗျာဟိုနိုင်ငံတကာကိုရောက်နေတဲ့ပါတီနောက်ခံပြုတ်သောပုံကူတွေကအင်အားများတော့ဗောနော်နော်ဒါတော့အမှန်တရားပေါ့အဲ့တော့ online community ကိုတော့စုမှုထားတာပေါ့နော်တကယ်လို့မြန်ပြည်တွင်းမှာဗျာကျွန်တော်တို့ပြည်သူတွေလွတ်လွတ်လပ်လပ်နဲ့ပြောခွင့်ရမယ်သုံးခွင့်ရမယ်ဆိုလို့ရှိရင်မဲပုံးထောက်ကြည့်လိုက်လေဗျာနော်ပြည်သူတွေရဲ့အပန်းပါလဲဆိုတော့မြင်ရမှာပေါ့နော်ဆိုတော့ကဒီလောက်ပဲကျွန်တော်ပြောချင်ပါတယ်ကျန်တာကတော့အဲကာယကရှင်နေရှင်းပါလိမ့်မယ်ကာယကရှင်နေပြောပါလိမ့်မယ်နော်ကျွန်တော်တို့အဲ့ဒါကိုစောင့်ကြည့်မယ်မတက်ဖြတ်ကြလို့ရှိရင်ကျွန်တော် live ကိုရှည်ရှည်လေးတက်ပြီးတော့ကျွန်တော်စကားပြောမယ်เนาะဘာကြောင့်လဲဆိုတော့အခုလောလောဆယ်ကဟိုပုပ်ပွင့်လင်းတင်ပြလို့ရှိရင်တော့ဘူနကားကိုဖြုတ်တာပေါ့ဗျာเนาะဖြုတ်တာပေါ့ဖြုတ်တာဘာကြောင့်ဖြုတ်လဲဆိုတော့လေကျွန်တော်ရှေ့မှာတင်ပြခဲ့ပြီဆိုတော့ဒီနေ့တော့ထပ်မပြောတော့ဘူးเนาะရေးလဲပြင်းတာပေါ့ဗျာเนาะเนาะအရန်ကိုပြင်းပြီးတော့မပြုတ်ပြုတ်ဖြုတ်တဲ့သဘောပေါ့တိုးတော့ရွှေဆိုတာကလေပလာကျွန်တော်တို့မြန်မာပြည်မှာရွှေရင်ကျော်ဂိုင်းဆိုတာရှိတယ်ကျေးလက်ဒေသတွေမှာဆိုလို့ရှိရင်ပို့ပြီးတော့သိတာလေရွှေရင်ကျော်ဂိုင်းဆရာတွေရှိတယ်ရွှေရင်ကျော်ဂိုင်းကိုနေဝင်းကဖြိုခဲ့ဘူးတယ်ဖြိုတော့88အရေးခဲမှာတိုင်ခဲမှာနောက်ဆုံးကြတော့နေဝင်းပြုတ်ကျသွားတယ်ပြုတ်လဲပြုတ်ကျသွားတော့ရွှေရင်ကဂိုင်းကဂိုင်းဆရာတွေကဘလို့ကြွေးကြော်လဲသလားမထားกว่าတယ်ရွှေဆိုတာပွတ်လေပြောင်လေပွတ်လေအယောင်တက်လေပဲတဲ့เนาะအဲ့တော့အခုလည်းအဲ့လိုပဲကျွန်တော်စကားကိုသုံးရမှာပါเนาะဆိုတော့ငကသွားတိုင်းငကပူပူပြီးတော့အမောက်ထောင်လာမှာပေါ့ဗျာကျွန်တော်တို့ကဒီလိုပြောနေလို့ကျွန်တော်ကဘူနကားရဲ့ lobby မဟုတ်ဘူးဘူနကားနေရာမှာဘူတက်ကြီးပဲဖြစ်ဖြစ်เนาะဘူဒါဘောပဲဖြစ်ဖြစ်ဘူအစီဝါပဲဖြစ်ဖြစ်ဘဒုကိုဘဒုကိုဘဒုကိုမဆိုးအမှန်တရားအတွက်ကိုကျွန်တော်တို့ယက်တည်ပေးရမယ်เนาะအမှန်တရားဆိုတာလူများတိုင်းမှန်တာမဟုတ်ဘူးအမှန်တရားစီအမှန်တရားလူနေတာများတာနဲ့မဆိုင်အမှန်တရားစီအမှန်တရားပဲเนาะဒါကြောင့်မလို့ကျွန်တော်ဝိုင်းပြီးတော့ကိုမြင်တဲ့ဟာကိုတစွန်းတိစကျွန်တော်တင်ပြခြင်းဖြစ်တယ်เนาะအမှန်တရားဆိုတာပေါ်လာမှာပါเนาะရွှေဆိုတာကပုတ်လေပြောင်းလေပုတ်လေပြောင်းလေပဲလေဗျာเนาะအဲ့တော့လောလောဆယ်ဒီနေ့ကတော့ရွှေစစ်မစစ်ဆိုတာကိုငရဲမိစားတဲ့အချိန်ပေါ့နော်အဲ့တော့ဒီဘက်ကနော်ဘုံနဂါတို့အဲ့လိုမျိုးစစ်တယ်ပွတ်တယ်ဆိုလို့ရှိရင်လေခုနလိုပေါ့ငတ်ကင် project တို့ဘာလို့လဲထုတ်ပြလိုက်ပေါ့ဗျာနော်တခုတည်းကွက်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 လေးတွေမလုံနဲ့ပေါ့ဗျာနော်ဆိုတော့ပြောမဲ့သားပြောရတာနော်ပြောမဲ့သားပြောရတာကိုနိုင်ထူအောင်ဆိုလို့ရှိရင်လေကာကွယ်ရေးဝန်ကြီးဌာနအတွင်းဝင်ဆိုတာက NLD လား NUG လားမသိလူကြီးတယောက်ကတူဆိုလားနာရကကြတော့ကျွန်တော်တို့မာလာကိုဖက်ဖက်နေတဲ့တက်ပြက်လို့လူဖိုးတက်ပူလာเนาะနားထောင်လို့ကောင်းပါလေရေရတယ်အဲ့ဒါလေးလေအဲ့ပြောတဲ့ဆရာသမားဆိုလို့ရှိရင်လဲအနဒီလာအန်ယူဂျီကပုပ်ကိုရဲ့သားဆိုလာเนาะဆိုတော့နေရာအနက်မှာเนาะနာရကကြတော့အန်ယူဂျီကထောင်ထားတဲ့ TV တို့သတင်းဌာနတို့မှာဆိုလို့ရှိရင်လဲလွတ်တော်အမတ်ဒီလွတ်တော်ကိုစလဲဒီဆိုလာဆရာတော်တော်များများမှာတော့เนา
ကိုယ်စားလှယ်တော်ကြီးတွေကရှိထားပြီးသားပါဗျာမိတို့ပဲဆိုစီဘလောက်ပဲကိုယ်စားလှယ်တော်ကြီးတွေကနေရာရှိတာရှိရနော်နေရာရှိတာရှိတာအချင်းချင်းအမှန်တရားအမှန်တရားပဲနော်အမှန်တရားကအမှန်တရားပဲပြည်သူကဆုံးဖြတ်ပါလိမ့်မယ်အချိန်ကဆုံးဖြတ်လာပါလိမ့်မယ်အဲ့တော့လောလောဆယ်အဲ့ဒီစာတွေပေါ့ဗျာနှစ်ဆောင်တော်ရှိပြီတောက်လျှောက်ထုတ်တောက်လျှောက်ထုတ်ကာယကရှင်နဲ့ရှင်းပါလိမ့်မယ်ကျွန်တော်ယုံကြည်ပါတယ်ကာယကရှင်နဲ့ရှင်းပါလိမ့်မယ်နော်အဲ့ဒါကိုကျွန်တော်တို့စောင့်ကြည့်မယ်အဲ့တော့ရန်သူဘက်ကအခြေအနေကိုကျွန်တော်ပြန်သွားအောင်ကျွန်တော်တို့ကကိုယ့်ဘက်ကိုယ်ကိုလည်းဒီလိုမျိုးကျွန်တော်တို့ပြောပြရတယ်ဆိုတော့တော်လန်ရေးကြီးအောင်မြင်ဖို့နဲ့ဥဆောင်မှုစီမံခန့်ခွဲမှုကောင်းမွန်ဖို့ဆိုတာကတိတ်အရေးကြီးတယ်နော်ဓာတ်ရိုက်ချိုးကြတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုးပြောကြတယ်ပြောကြတယ်ဆိုလို့ရှိရင်တချို့တွေကလုံးလုံးကူကူစကားလုံးတစ်လုံးကိုသုံးကြတာတွေ့ရတယ်နော်ဘာလို့သုံးလဲဆိုတော့ energy ကို found ထူတယ် energy ကို found ထူတယ် found ထူတယ်ဆိုတာဘာလို့ပြောတာလဲကျွန်တော်မသိဘူး found ထူတယ်ဆိုတော့ energy ကိုအမှန်တရားတွေထောက်ပြဝေဖန်တယ်လို့ပြောတာလားအဲ့ found ရဲ့အဓိပ္ပာယ်ကဘာလဲမသိဘူးတကယ်လို့ကျွန်တော်ပြောတဲ့တင်ပြတဲ့ live တွေမှာနော်မမှန်ကန်တဲ့သတင်းချက်လာပါတယ်မသိကြတဲ့ဟာပါတယ်ဆိုလို့ရှိရင်လာရှင်းပါဗျနော်ကျွန်တော် page မှာကျွန်တော်ရှိပါတယ်အချိန်မရှင်းလို့ရတယ်နော်ကျွန်တော်တို့ကရှင်းရတယ်နော်ပြောလို့ရတယ်အေးဒါမှမဟုတ်ဖဲနဲ့တော့ဘာမှလည်းမပေးဘူးเนาะ found to ရယ် found to ရယ်ဆိုအဲ့ဒါက comment ရေးလဲ comment တစ်ခုပဲပြောလဲလေတဲ့ကလေတစ်ခုပဲကျွန်တော်တို့ကအချက်လက်နဲ့เนาะအထောက်ထားနဲ့ပြောတာဟုတ်ပြောတဲ့အခါကျတော့တော်ကြရင်မြန်မာပြည်ကြီးမှာမြင်းထိန်ငတာတွေများလို့ရှင်မြန်မာပြည်ရဲ့ဒေါ်လာရဲ့လမ်းလွဲသွားမှာစိုးလို့ကျွန်တော်တို့ဒီလိုပြောနေရကြဖြစ်တယ်အဲ့တော့ NUG အဖွဲ့အစည်းဆိုတာက National Unity Government ပေါ့အဲ့ဒါကတူတယောက်ပိုင်မဟုတ်ဘူးတပါတီပိုင်မဟုတ်ဘူးတဖွဲ့တစ်စီးပိုင်မဟုတ်ဘူးအဲ့တော့ဒီလိုမျိုး National Unity Government ဆိုတဲ့ဟာမျိုးအစိုးရတစ်ဖွဲ့လို့ရဲဆိုတာကိုလူတိုင်းကလက်ခံထားပြီးသားနော်လက်ခံထားပြီးသားသို့တော့ကျွန်တော်တို့ထောက်ပြဝေဖန်ပြောဆိုနေခြင်းဒီအဲ့ဒီထဲမှာပါဝင်ထားတဲ့ ingredients တွေနဲ့တူတဲ့လူပုဂ္ဂိုလ်တွေရဲ့လှုပ်ဆောင်မှုအဲ့ဒီလူပုဂ္ဂိုလ်တွေရဲ့လှုပ်ဆောင်နိုင်မှုစွမ်းရည်ဥဆောင်နိုင်မှုစွမ်းရည်စီမံခန့်ခွဲမှုစွမ်းရည်တွေကိုသာထောက်ပြဝေဖန်ပြောကြားခြင်းဖြစ်တယ်ချီးမွမ်းစရာရှိလဲချီးမွမ်းလဲနော်ဆိုတော့ဒါလေးကိုတော့ရှင်းရှင်းလင်းလင်းသိဖို့လိုတယ်။အေးအဲ့ဒါမှဒါမဟုတ်ဘူးเนาะ။ဘာပဲဖြစ်ဖြစ်ချက်ချင်းတူတူမူပြီးရောဆိုပြီးတော့ဖောင်းထုတယ်ဖောင်းထုတယ်ပြောပြောလိုက်ကျွန်တော်တို့ကဘလို့မှဘာမှမနေဘူး။ကျွန်တော်လည်းဖောင်းထုတာမဟုတ်တဲ့ခါကျတော့ကိုယ်လည်းစိတ်ထဲမှာဘလို့မှမရှိဘူး။เนาะဒါလေးကတော့စကယ်ချက်ပြောပြခြင်းနဲ့ဒါကြောင့်မလို့ Federal လို့ပြောလို့ရှိရင် Federal နဲ့တူအောင်တန်အောင်လဲကျွန်တော်တို့တွေဥဆောင်ဖွဲ့စည်းတွေကနေပြီးတော့စပြီးတော့ကျင့်သုံးနိုင်ရမယ်။သဘောထားကြီးနိုင်ရမယ်။เนาะနောက်စာဖတ်တော်ပုဂ္ဂိုလ်ကြီးများနော်အယက်သားတွေနော်အယက်သားကအုတ်ချုံဝမာတို့ဘာတို့ညာတို့တာရကတို့ပြောတဲ့ပုဂ္ဂိုလ်ကြီးများတညာသိကောင်းပါလေစာတွေအရန်ကိုဖတ်နိုင်ပါလေဒါပေမဲ့ပညာရဆိုလို့ရှိရင်လက်တွေ့မြေပြင်အနေထားကိုသိချကြည့်နော်လက်ရှိကတော်လည်းလုံနေတဲ့အချိန်ဖြစ်ပါတယ်နော်လောလောဆယ်လက်နဲ့ကြိုက်ထားတဲ့သူတွေအကုန်လုံးကလည်းအယက်သားတွေပါကြီးပဲနော်အဲ့တော့ခင်ဗျားတို့ကအုတ်ချုံချင်လို့ရှိရင်အယက်သားလုတ်ဆိုတော့ခင်ဗျာရှိသမျှလက်နဲ့ကြိုက်ထားတဲ့သူတွေအကုန်လုံးလက်နဲ့စွန့်ပြီးတော့နော်အုတ်ချုပ်ရေးပဲလုတော့မယ်ဆိုပြီးဖြစ်အောင်လုတ်တယ်လို့ဖြစ်နေအဲ့တော့ငကိုတွေကကြောက်လို့တရေပေါ်ကြောက်လို့လက်နဲ့မကြိုက်ဘဲနဲ့ထွက်ပြေးသွားတဲ့ပုံကိုယ်တွေကခေါင်းပေါ်မှာတက်ထိုင်ကြလို့တော့ရမလားဗျာစင်စစလေးလေးပြောပေါ့နော်နောက်တစ်ခါကျတော့ဟိုကျွန်တော်ပြောပြမယ်ဗျာနော်စင်စစပြောပေါ့ပြီးတော့အဲ့လိုမျိုးညီပြမာတော့ရှိပါရဲ့နော်ဘာဒီနောက်ခံเนี่ยลาပြီးတော့ကိုကိုတိုင်းလည်းအသုံးမချအရေးချင်းလည်းမရှိ Zoom live မှာတော့မှအရက်မူတမန်တိုင်းနေနဲ့ချပြီးတော့လှုပ်ချင်တာလှုပ်တယ်ပုံကူမျိုးတွေရဲ့ဥဆောင်မှု COC လိုဟာမျိုးဘယ်သူကခံကြမှာလဲဗျာဘုန်းကားပြောမပြောနဲ့ကျွန်တော်ဆိုလည်းအဲ့ဒါမျိုးမခံဘူးဗျာမြင်နေသိနေတဲ့ကိစ္စပဲအဂတိတရားလည်းမကဲเนาะအရေးချင်းကလည်းမရှိစွမ်းဆောင်ရည်ကလည်းမရှိအဲ့ဒါကို NUG ရဲ့ပုံရိပ်ကိုသုံးပြီးတော့ဘာပဲဖြစ်ဖြစ်ငါခိုင်းတာလုပ်ရမယ်ငါအမိန်ပေးတာလုပ်ရမယ်ဟေးခမည်းတော်ကြွေးအောင်ကြည်ထားဗျเนาะစစ်သားဆိုတာက chain of command ကိုလက်ခံရတယ်ဆိုတာကိုနားလေတယ်ဗျာ code of conduct ကိုလက်ခံရမယ်ဆိုတာလည်းနားလေတယ်ဗျာအေးဒါပေမဲ့ခမည်းတော်ပြောနေတဲ့အမိန်ဆိုတဲ့အမိန်ကိုခမည်းတော် clarify ဆိုတဲ့ clarification ဆိုတဲ့ရှင်းလင်းမှုတပ်ပတ်မှုရှိရမယ်ခမည်းတော်လောလောဆယ်ချမပြောတော့လဲခမည်းတော်တချို့နားလေနေတဲ့အမိန်နာခံရမယ် chain of command ဖြစ်ရမယ်ဆိုတာကမြန်မာစစ်တပ်ပြောတဲ့တသွေးတသံတမိန်ပုံစံမျိုးဖြစ်နေပုံရတယ်ကိုပေါ့ပြန်စဉ်းစားနော်ညာအိတ်လို့ရှင်နဖူးပေါ်လက်လေးတင်ပြီးတော့စဉ်းစားကျွန်တော်ပြောပြမယ်နော်
အဲ့ပုံစံမျိုးဖြစ်နေတယ်လို့ဖြစ်နေတယ်။အေးကျွန်တော်ပြောပြမယ်။အမိန့်ဆိုတာအဲ့လိုမျိုးပေးချင်တိုင်းပေးလို့မရအောင်အမိန့်ဆိုတာမှန်ကန်သောတရားမျှတသောနော်လူသားချင်းစံတာမှုရှိသောအဲ့လိုအမိန့်မျိုးဆိုရင်တော့နော်ပေးတဲ့လူကလည်းတမန်တမတ်ကြပြီးတော့အဲ့လိုမျိုးလာတဲ့အမိန့်ကလည်းမှန်မှန်ကန်ကန်အမိန့်မျိုးဆိုရင်တော့လက်ခံပါပေါ့နော်ဒါမှမဟုတ်ဘဲနဲ့ဆိုလို့ရှိရင်တော့ခမရအမိတ်ပေးတဲ့လူကလည်းဟိုဘာမှဟိုအာဂရိတရားကိုဟိုမကင်းเนาะအရေးချင်းကလည်းမရှိပေးလို့ရှိရင်လည်းပေးကြတဲ့အမိတ်ကိုပေးเนาะစီလို့ဘောင်လို့ဆိုဘယ်သူကအဲ့အမိတ်မျိုးနာခံခြင်းမလဲဗျာဘုန်းငကားလို့တက်ဖွဲ့ကြီးကိုကင်ထားတဲ့ပုဂ္ဂိုလ်မပြောနဲ့ကျွန်တော်တယောက်ထဲတော်မှ sorry ပါဗျာเนาะ sorry ပါเนาะအဲ့ဒါကိုတော့ရှင်းရှင်းလင်းလင်းသိထားဖို့လိုတယ်เนาะပြည်သူသာအမိပြည်သူသာအဖဆိုတာအရင်ဆုံးကောင်းတဲ့သွင်းချိန်တော့ကွန်မန်ချိန်မောက်ကွန်မန်ဆိုတာရွတ်ချတိုင်းရွတ်အဲ့ဒီပြောတဲ့ချိန်တော့ကွန်မန်ကပေးတဲ့အမိန်ကဘလို့အမိန်မျိုးလဲဘသူကပေးတာလဲဆိုတဲ့ဟာကိုလဲမြင်အောင်လုပ်နော်နောက်ဆုံးတနေ့ကျတော့မြေပြင်ပေါ်ကပြည်သူတွေကပဲဆုံးဖြတ်သွားမှာကျွန်တော်မဝေးလာတဲ့အတိတ်ကသမိုင်းလေးကိုကျွန်တော်နည်းနည်းလေးမိမောင်းထုတ်ပြရင်လည်းကျွန်တော်ဒီနေ့နေဟုံးချုပ်ပါNCGUB တို့ NCUB တို့လုတ်တဲ့အချိန်တုန်းကပြည်တွင်းမှာရှိတဲ့နိုင်ငံရေးခေါင်းဆောင်တွေကဘာပြောခဲ့တယ်လဲဆိုတော့နော်ပြောင်းလဲမှုကပြည်တွင်းမှာပဲရှိတယ်ပြောင်းလဲမှုဆိုတာမြေပြင်ပေါ်မှာပဲရှိတယ်ဆိုပြီးတော့ပြောခဲ့ကြတယ်ယနေ့အဲ့လိုပြောခဲ့ကြတဲ့ခေါင်းဆောင်တွေနော်နိုင်ငံရေးခေါင်းဆောင်တွေပြည်တွင်းမှာနေလို့မရတော့လို့တတိယတိုင်းပြည်တွေကိုထွက်ပြေးသွားကြရတယ်သွားကြရတယ်နော်ခုံလုံကြရတယ်ပေါ့သူတို့မထွက်ပြေးခြင်းလည်းမရဘူးကြာနေလို့မရလို့ထွက်သွားရတယ်ပေါ့နော်ကျွန်တော်ပြောချင်တာကအဲ့လိုလူတွေကယနေ့ကျတော့စကားကိုတမျိုးပြန်ပြီးတော့ပြောင်းပြီးတော့ပြောလာကြတာခင်ဗျားတို့ကစံနှုန်းကနှစ်ခုသတ်မှတ်တယ်လို့ဖြစ်နေတယ်လို့နော်ဆိုတော့အဲ့ဒါလေးကိုလည်းကျွန်တော်ပြောချင်တယ်အဲ့တော့မြေတို့ပင်ဆိုစီရန်သူဘက်ကိုကြည့်လိုက်လုံးဝကိုတက်ပြတ်နေရတော့အမှန်ကန်ပဲနော်လုံးဝကိုတက်ပြတ်နေတာနော်ပြေးစရာလည်းမြေမရှိတော့ဘူးနော်အမားတွေလည်းတစ်ခုပြီးတစ်ခုမှားနော်တစ်ခုပြီးတစ်ခုမှားနော်လုံးဝပြုံးတိမှုတွေကလည်းရေးလည်းဖြစ်ပတ်စံလည်းမရှိစားစရာလည်းမရှိဖြစ်လာပြီနော်ဖြစ်နေပြီအဲ့တော့ကျွန်တော်တို့တွေကခေါင်းဆောင်မှုကောင်းကောင်းစီမံခန့်ခွဲမှုကောင်းကောင်းခေါင်းဆောင်မှုကောင်းကောင်းဆိုတာလူကောင်းရမယ်မှုကောင်းရမယ်စီမံခန့်ခွဲမှုကောင်းကောင်းဆိုတာငွေတွေပြုံးတိလို့မရအောင်အဂတိတရားတွေလိုက်စားလို့မရအောင်အဲ့ဒါနဲ့တော်လည်းရဲ့တိုက်ရိုက်ချိုးချပြီးကောင်းမွန်တဲ့ဥဆောင်မှုနဲ့မြေပြင်မှာရှိတဲ့ရဲဘော်တွေပြည်သူတွေကိုဥဆောင်မှုပေးပြီးတော့အဆုံးသတ်တိုက်ပွဲကိုအောင်ပွဲကိုရအောင်ယူနိုင်ဖို့အရန်ရေးကြည့်တယ်ဆိုတာတင်ပြရင်းနဲ့အရေးတော်ပေါ်မုတ်ချအောင်နေပြီဆိုတော့မနက်ဖြန်စနေနေ့မှာကျွန်တော် live တက်ပါမယ်နော်ကျွန်တော်ဒီချာချာအချိန်ကြရတော့အင်းရဆိုရင်တော့အချိန်ယူပြီးပြောလို့ရတာပေါ့နော်အားလုံးပဲနော်